အိမ်ဝယ်တာကပိုမြတ်သလားငှားနေတာကပိုကြိုက်သလားမင်္ဂလာပါခင်ဗျာကိုရှင်အိမ်ချမ်းမြေကနေပြန်လဲကြိုးစုပါတယ်ပစ္စံရှိရင်အိမ်ဝဲလိုက်တာအကောင်ဆုံးပဲလို့လူတတောင်ကများပြောကြပါတယ်ဒါပေမဲ့တကယ်တမ်းရောဝယ်တာကပိုမြတ်တာလားငှားနေတာကပိုကြိုက်တာလားဒီနေ့ဗီဒီယိုမှာတင်တဲ့ကိုက်ညီမဲ့ရွေးချယ်မှုဖြစ်အောင်နှိုင်းရှင်ပြပေးသွားမှာပါအိမ်ဝယ်ခြင်းရဲ့အားသာချက်အိမ်ဝယ်လိုက်တဲ့အခါတင်ဟာပိုင်ဆိုင်မှုတစ်ခုကိုတီဆောက်လိုက်တာပါမန္တလေးလိုမြို့မှာအိမ်ချမ်းမြေစည်းကနှစ်စင်တက်နေတာကြောင့်နောက်တစ်ချိန်မှာအကျိုးအမြတ် capital gain ပြန်ရနိုင်တယ်လို့ကိုယ်စိတ်ကြိုက်ပြင်ဆင်နေထိုင်နေတာကအားသာချက်ပါအိမ်ငှားခြင်းရဲ့အားသာချက်အိမ်ငှားနေတာကတော့လိုက်လောညီတွေရှိမှု flexibility ပိုရှိပါတယ်စီးပွားရေးအပြောင်းလဲရှိလို့ပဲဖြစ်အလုပ်ပြောင်းလို့ပဲဖြစ်အလွယ်တကူရွှေ့ပြောင်းနိုင်တယ်လို့အိမ်ပြုပြင်ထိမ့်သိမ်းစရိတ်တွေမရှိပါဘူးလက်ကျန်ငွေကိုတခြားစီးပွားရေးမှာရင်းနှီးမြှုပ်နှံဖို့အခွင့်အရေးပိုရစေပါတယ်ဘသူတွေဝယ်သိမ့်ဒီဘသူတွေငှားတယ်လဲအခြေချနေထိုင်ခြင်းသူတွေနဲ့ရေရှည်စုဆောင်းခြင်းသူတွေကတော့ဝယ်သိမ့်ပါတယ်ဒါပေမဲ့လက်တလောစီးပွားရေးချဲ့ထွင်နေသူတွေနဲ့ခရီးသွားလာနေအသူတွေကတော့ငှားနေလာကပိုပြီးအဆင်ပြေစေမှာပါအဓိကကတော့တင်းရဲ့လက်ရှိငွေကြေးအခြေအနေနဲ့ရေရှည်ရည်မှန်းချက်ပေါ်မှာမူတည်ပါတယ်ဘလို့ပဲဖြစ်စိတ်ချရတဲ့အိမ်ချမ်းမြေကိုရှာဖွေဖို့ကတော့အရေးကြီးဆုံးပါပဲတဲ့အတွက်အကိုက်ညီဆုံးအိမ်ချမ်းမြေရွေးချယ်မှုတွေအတွက်ကိုးရွှင်အိမ်ချမ်းမြေကိုအခုပဲဆက်တွေ့တိုင်မြင်လိုက်ပါ